အကိုနဲ့အမနှစ်ယောက်ပေါ့နော်ဆက်ဆက်နေပြီးတော့ပေါ့နော်ရေခဲတစ်တာတူတူတလုံးလာအားပေးသွားတာပါကန်ဆာမဲလေးလည်းဖြစ်ပါတယ်ဗျလဲလို့ရပါပြီလဲလို့ရပြီဗျ